ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လေးလို့ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့ထွန်းအရိဒံဝေကရဝေအားဖြစ်ရမဇလန်လေးတစ်ပုဒ်ဖြစ်တယ်ဇာရဲသူပီပီမန္တလေးရေးသားထားတယ်အင်ချန်စီရုပ်ခက်တဲ့အခါမှာတပတ်ချံကမြေကိုခိုးယူခက်ခဲမိတဲ့အဘွားတော်စင်းရဲ့နေဝင်ပြီးတဲ့အခါပိတ်တာဘဝမှာမြေဘူးခဲကြီးကိုကောင်းမွန်ရွက်ပြီးတဖက်ချံကိုပြန်ပို့ပေးနေရတဲ့အဖွားဝတော်စင်းရဲ့သတိတံဝေကရဝေယဖြစ်ရမဇလန်းလေးကိုဖတ်ပြတင်ဆက်ပေးမှာဖြစ်ပါလိမ့်မြေဘူးခဲကြီးကောင်းမော်ရွက်ထားရသူစာရေးသူပီပီမန္တလေးအဖွားဆုံးပြီး6လကျော်ကြာမှဇာတိမြေကိုပြန်ရောက်တယ်မလေးရှားမှာလှုပ်လှုပ်နေသောနေလင်းတစ်ယောက်သည်မပြန်ခြင်းမဲပြန်လည်ရောက်ရှိလာခြင်းဖြစ်ပါလိမ့်နေလင်းသည်မလေးရှား၌လေးနှစ်နီးပါးကြာအလုလုနေခြင်းဖြစ်တယ်။သူနိုင်ငံခြားထွက်သွားတော့အိမ်မကအိမ်သားဆိုလို့အဖွားရဲ့အမေရဲ့နှစ်ယောက်ပဲကျန်ခဲ့တာ။အမေကလည်းကျန်းမာရေးကောင်းသူမဟုတ်။အဖွားမရှိတော့ဘူးဆိုတော့သူမပြန်၍မဖြစ်ပေ။စူသောမိသမီးလေးနဲ့အထုပ်လေးကိုပိုက်ခါညီမကြီးကိုပြန်လာခဲ့ရတယ်။ရွာကိုရောက်တော့အမေကအားရဝမ်းသာကြိုတယ်ငယ်ပေါင်းငယ်ချင်းများကလာနှုတ်ဆက်ကြတယ်။မြမကြီးပြန်ရောက်မှမြို့ကဝင်လာတဲ့မုံများကိုငယ်ချင်းများအားအိတ်ခံရင်းစကားပြောပြကြတယ်။မင်းဘယ်တော့ပြန်သွားမှလဲနေလင်။ဟိုမှာလုပ်ငန်းကံကံအဆင်ပြေတယ်မို့လား။အေးဒီမှာထက်ဆိုင်ရင်တော့ဝင်ငွေကောင်းနေပြောရမှာပေါ့ကွာ။ဒါပေမဲ့ဟိုမှာကအနေစားဆင်းရဲတကွ။ငါလိုဘဝသူတွေများကြီးပဲ။ဒီလိုပဲရုန်းကန်ကြရတာပေါ့။ရတဲ့လာကကမဖြုံပဲစုရင်တော့ပူတာပေါ့ကွာ။ဟိုမကတို့ရလို့မဟုတ်ဘူးဟ။အပြောပါနဲ့ငွေကုန်စရာတွေကပုံမပေါ်ဟိအောင်ကြီး။စိတ်လိုလိုက်မလို့ကတော့ပြန်စရိတ်တော့ကြံမှာမဟုတ်ဘူး။ပြန်သွားမလားဆိုတော့လောလောဆယ်တော့မပြန်ဖြစ်သေးပါဘူးကွာ။တငယ်ချင်းကထောက်ခံဟန်ပြုတယ်။အေးဘောဒီမှာကအကြီးလေးတယောက်ထည့်ရဲ။ဟုတ်တယ်။ဒါကြောင့်ငါကြထားတဲ့လေတွေကိုနောက်နေ့ကျရင်ငါပဲဥသိလုပ်တော့မှာအမေလည်းတလဲနားပါစီပေါ့ကွာကောင်းတယ်တကယ်ချင်းလူတော်ရှိရင်ငါတို့ကိုပြောကွာငါတို့လည်းတတ်နိုင်သလောက်တော့ကူညီပါမယ်သူတို့ဝိုင်းဖွဲ့စကားပြောနေသည်ကလက်မိုးပင်ကြီးအောက်ကတစ်သားကွက်ပြေးလေးပေါ်ဖြစ်တယ်သူတို့စကားဝိုင်းလေတွင်ရင်နှွေးချင်းဦးနဲ့မုံမျိုးစုံပကံချထားတယ်နေလင်းကစကားလေးပြောစားလေးစားကြအောင်ကွာဟုဆိုတော့မှတငယ်ချင်းများကမုံများကိုယူစားကြတယ်နေလင်းလည်းရင်သွေးကိုခွတ်စေလိုက်ငှက်ပေးလိုက်တယ်ရင်သွေးချင်းခွတ်တွေကံပရင်ဘာကြီးတွင်တို့အိမ်ဘက်တို့မျက်စိကရောက်သွားတယ်နေလင်းအခုမှတရေထားမိတယ်သူတို့အိမ်နဲ့ဘာကြီးတွင်တို့အိမ်ဒီယခင်ကဇီးကိုင်းကြောင့်များဖြင့်စီယိုလေးတစ်ခုဖြစ်သောမိဂမတ္တကာယံထားပြီးယခုအခါထို့သောမဟုတ်ဝင်းဒီယံအမဖြင့်ခြံစည်းရိုးကိုအလုံးပိတ်ကာထားသည်ကိုတွေ့ရသည်။နောက်တစ်ခုသတိထားမိသည်ကဘာကြီးတွင်တို့အိမ်ကလူများသည်သူပြန်ရောက်လာပြီမဲ့လာမတွေ့ကြပြီ။ဟိုအရင်ကနှိမ့်တိန်လိုနေလာကြတဲ့အိမ်ကြီးချင်းများဖြစ်ကြသည်။အမေတို့အဖွားတို့နဲ့စကားများထားဟန်တူသည်ဟုထင်လိုက်မိသည်။သူမလေးရှားမှာရှိနေစဉ်ကအမေဒီကျောင်းကိုဖုန်းနဲ့မှထည့်မပြောခဲ့ပေ။သူစိတ်မကောင်းဖြစ်မှဆို၍ရင်းငုံနှုတ်ပိတ်နေခဲ့သည်လားမဆိုနိုင်။ဘာကြောင့်လဲဆိုတော့ဗာကြီးထွန်းတို့မိသားစုကနေလင်းအားတားရင်လိုချစ်ခင်ကြ၍ဖြစ်ပါလေ။အင်းညဘက်ကျမအမေကိုမေ့ကြည့်အောင်ပဲ။စကားများထားရင်လည်းဘာဖြစ်လဲလီ။ငါကတော့ဗာကြီးထွန်းတို့အိမ်ကိုအရင်လိုပဲဝင်ထွက်သွားလာရမှာပေါ့။စိတ်ထဲကထိုကဲ့သို့ကြိမ်ထားလိုက်တယ်။အမေပြောမှာပဲသတိထားမိတော့လေလဲမိုးပင်ကြီးကသူတို့ခြံဝိုင်းဘက်ကိုရောက်နေတယ်။ဟိုယခင်ကထိုးပင်ကြီးဒီဗာကြီးတွင်တို့ခြံဝိုင်းဘက်ဟုဆိုရမည်ဖြစ်တယ်။ခြံစည်းရုံးနဲ့ကရက်ဗာကြီးတွင်စိုက်ထားတဲ့အပင်ပင်ဖြစ်ပါလေ။အမေလည်းမင်းဖွားတော်စင်းကိုပြောပါလေ။ဒါပေမဲ့မင်းဖွားကအသက်ကြီးတော့မေ့တယ်လားမပြောတတ်ပါဘူး။မင်းပေါ်လိုက်တဲ့ပတ်စံနဲ့ခြံစည်းရိုးအစ်စ်ကတော့
Main point ga ai lemon bean yin ko tu ba ba khat lai da kwe. Ba ji twin ga da di de. Ma sei. Khamya chan khat da chong mi da rong law ba ni bi yan khat be un so do. Main point chang le main ti da be. Tayudan de se tho ji le. He nga mi ko nga chan khat da ba pyin sia lu le. နေတော့သူမြတ်မြေကိုကျူးကျော်ပိုင်လိုချင်နေတာမဟုတ်လားဆိုပြီးကက်ကက်လက်အောင်ရန်တွေးတော့တာပဲပေါ့။ဘာကြီးထွန်းကအုတ်ချုပ်ရေးမှုမတိုင်မှုလားမေရဲ့။ဘာကြီးထွန်းကတော့မတိုင်ပါဘူး။သူသမီးမမရကတော့ပခန့်ကျင်းစိတ်နဲ့မင်းဖွားနဲ့စကားမြန်ရန်ဖြစ်ကြတာပေါ့။စကားချေတင်ပြောကြရင်နေပဲငဆာတွေဖြစ်ကုန်ကြတယ်လေ။နောက်ဆုံးတော့မမရကအုတ်ချုပ်ရေးမှုကိုတိုင်မဲတော့မဲဖြစ်ကုန်ရော။ ဒါပေမဲ့မမကြီးအဖေဘာကြီးထွန်းကတစ်ချက်လွတ်မိထုတ်လိုက်တယ်ဘယ်သူမှမတိုင်ကြနဲ့လို့တားလိုက်တယ်မင်းဖွားကိုစကားတစ်ခွင်းမပြောသွားတယ်မဆိုင်ခမရစိတ်ချမ်းသာသလိုလားလှုပ်တော့နောက်ဘဝကျရင်သူမြတ်မြေထမ်းနေရမယ်ဆိုတော့မမေ့လေနဲ့တဲ့မင်းဖွားကခတင်းနေမယ်အကျော်မခံဘူးဟဲ့မောင်ထွင်းနောက်ဘဝဆိုတာငါဘယ်ရောက်နေမှသိနိုင်တာမဟုတ်ဘူးငါမှငါလက်ထောက်ကနဲ့ ငါမြေးပို့လိုက်တဲ့ငွေကိုလူတန်းနေရလို့ကုသိုလ်တွေရှံပေးရပြီးသားငါသေးရင်နှက်ပြေရောက်မှာဟဲ့လို့ပြန်ပြီးရန်တွေ့တယ်သားရဲ့ဟုတ်တော့ဟုတ်နေပါတယ်အဖေဒီကုသိုလ်ရေး၌လက်မနေတဲ့သူဖြစ်တယ်ရွာဦးเจ้าကကုလီရေအိမ်နဲ့အုတ်ရေးချမ်းစဉ်ကိုအဖွားလှူခဲ့တယ်မကြာခဏလေးရွာဦးเจ้าကဆရာတော်ဦးစံနီမာနဲ့တန်ဃာတော်များကိုဆွင့်ချက်လူတန်းလေးရှိတယ် နေစဉ်လေမနက်စောစောထွားရွေးဇွင်ကံကြွာသောတန်ဃာတော်များကိုဆွင့်လောင်းလူလေးရှိတယ်။တရားတရားထက်တန်လွင်သူဖြစ်ပါတယ်။ဒါပေမဲ့ဖွားဒီကောင်းလွန်မာသူဖြစ်တယ်။သူမန္တရရင်နောက်မဆုတ်တပီ။အဖွားဒီအဖိုးရှိစဉ်ကလေပိုင်ရှင်ကြီးဖြစ်ခဲ့တယ်။နောက်အဖိုးဆုံးပြီးတော့အမေတို့လက်ထက်ကြတော့လေဤကနေငယ်သာကျန်တော့တယ်။အဖွားဒီ ဒေဒီတိထိုလက်ထောက်ခန့်နှင့်လောင်းကအောင်ချိုးကျန်စားတော့နေထိုင်ခဲ့ပြီးပူဇော်နာကိုအလူတန်းပြုလေရှိတယ်။ဒေလွင်ရင်ကောင်းဝင်သောဘုံဘဝသို့ရောက်လေမိမှသိကြတယ်။ဒါပေမဲ့သူတိမိသလောက်ခြုံငုံသုံးသက်ရရင်ခြံကတိကိစ္စ၌အပွားမှားရွေးနေသည်ဟုခံစားရတယ်။ဘုရားဘာသာဝင်မြတ်တို့သည်ကံကံဤအကျိုးကိုယုံကြည်ကြတယ်။ကံဆိုတာပြုလုပ်ခြင်းမိ၏။ ကုသိုလ်ကောင်းမှုကိုပြုလုပ်လျင်ကောင်းကျိုးကိုခံစားရပြီးအကုသိုလ်မကောင်းမှုကိုပြုခြင်းကမကောင်းသောအကျိုးကိုမလွဲမသွေခံစားရမည်ဖြစ်တယ်။မမတ်သားသားဆိုရရင်ယခုသူတို့ခြံဝိုင်းဘက်သို့ရောက်နေတဲ့လဲမိုပင်ကြီးသည်ဘာကြီးတွင်ကသူခြံစီရိုးတွင်စိုက်ခဲ့သောလဲမိုပင်ကြီးဖြစ်တယ်။ဘာကြီးတွင်ကအဖွားကိုစိတ်ဆိုးပြီးပြောခဲ့သော တေပြီးရင်သူများမြေထမ်းနေရမယ်ဆိုတဲ့စကားကိုပြန်တရိယသွားဟန်တူတယ်။အဲဒီတော့ကတော့ဘာကြီးထွန်းလဲဒေါသဖြစ်ဖြစ်နဲ့မဆိုင်ကိုပြောလိုက်မိတာပေါ့။ဒါပေမဲ့ကျန်းကျွင်ရင်သာနှုတ်လို့ရတာစကားကျွင်ခဲ့တော့နှုတ်လို့မရတော့ဘူးပေါ့ကွယ်။ပြောတော့ကပြောလိုက်တာပဲ။စိတ်ထဲညှို့တိရေလို့မထားပါဘူးသားရဲ့။အိမ်ကသမီးကတော့လူငယ်ဆိုတော့ မခန့်ကျင်စိတ်နဲ့တိုင်မဲတော့မယ်လှုပ်သေးတယ်ဒါပေမဲ့ဘာကြီးထွန်းကမလို့ရဘူးလို့ပြောထားလို့မတိုင်ကြပါဘူးတတောင်လောက်မြေသူ့ဘက်ပါသွားလဲဘာဖြစ်သေးလဲဘာကြီးထွန်းမှာနေစရာအကျယ်ကြီးပါသားရဲ့နေလင်းနေမြို့ကပါလာတဲ့မုံချို့ကိုယူပြီးဘာကြီးထွန်းတို့မိသားစုထံလက်ဆောင်ပေးရင်အလဲရောက်နေခြင်းဖြစ်တယ်ဘာကြီးထွန်းသမီးတော်မြတ်ကခုထိစိတ်ဆိုးနေရန်ဖြင့် ဟုတ်တယ်နေလေးရဲ့အဲ့ဒီနောက်ပိုင်အတော်တို့နဲ့မင်းဘွားခေါ်ပြောဆက်ဆံမှုမရှိတော့ဘူးမင်းဘွားကငါတို့မြင်တိုင်းထွေကနေထွန်ကနေလှုပ်တယ်လေအဖေကဖွားစိမ့်နဲ့ရန်ဖြစ်ရင်နေတော့ကိုအသက်ပေးဆိုလို့အတော်တို့ကပဲရှောင်လိုက်ကြရတယ်မင်းတို့အမိနဲ့တော့လမ်းမှာတွေ့ရင်နှုတ်ဆက်ဖြစ်ပါတယ်နေလင်းကတော်တော်များနဲ့ဘာကြီးတွင်ဘက်သို့လက်အုပ်ချီလျက်အဖွားပြုလုပ်ခဲ့တဲ့အမားတွေပြည့်တွေက
အလုံးကအဖွားကိုခွန့်လွှတ်ပေးကြပါဗျာနော်ထိုခါမှတော်တော်များကအာနာသွားဟန်တူတယ်ဟဲ့ကွယ်အတော်ကစိတ်ဆိုးနေတုန်းလို့ပြောတာမဟုတ်ပါဘူးနေလေးရေအတော်တို့မမကြီးကြောင့်နေလေးတိအောင်ပြောပြတာပါတော်တော်များကသူ့အငယ်စဉ်ကလေးကနေလင်းဟုမခေါ်ပါချစ်စနိုးဖြင့်နေလေးဟုသာခေါ်တတ်တယ်သူကဘာကြီးတွေနဲ့တော်တော်များကိုတတိပေးခဲ့တယ် ကျွန်တော်လည်းခုမှရောက်ခါစားမှုပါတပတ်လောက်နေချမ်းစီရိုးအစ်ပြန်ခတ်ပြီးပါပဲကျွန်တော်တို့ဘက်ရောက်နေတဲ့ဘာကြီးထွင်းရဲ့မြေကိုပြန်လက်ခံပြီးပါနော်ဘာကြီးထွင်းကညင်းနေမရလို့တော့ဘာဟုတ်ဆိုတယ်တော်တော်များကတော့တုံနိပါဝေဘာကြီးထွင်းဆန္ဒကိုသာအလေးထားဟန်တူတယ်ဘာကြီးထွင်းကမင်းဘွားမှာစိတ်ကသေးသွားပြီမဲ့သူလူချင်းလို့ဒါမှမဟုတ် သူ့မြေလိုပဲထင်ထားလို့သူ့ဘက်ကိုအပိုင်ယူခတ်သွားတာပဲလေ။သေသူရဲ့ဆန္ဒကိုဘာကြီးထွင်းမှာပြစ်ပယ်ချင်ပါဘူး။နေပါစေတော့။ဘုံနေမြဲကြံနေမြဲဒီတိုင်းပဲရှိပါစေတော့ကွယ်။သူဘာကြီးထွင်းဟာအတန်တန်တောင်းပန်ပြီးချန်စီယိုပြန်တတ်မှတ်ရန်ပူဇော်ခဲ့တယ်။တော့ပေမဲ့ဘာကြီးထွင်းကပြတ်သားတယ်။မယူတော့ပါဟုယရိပြညင်းဆိုလိုက်တယ်။ ပူဆက်ဆက်နဲ့နွေလင်ညကိုအိမ်မပြောတော့ကြောင့်နေလင်းတွေချေဖွားဖွားနေကောင်အောက်ထက်သို့ဆင်းလာခဲ့တယ်။ခမန်းကြီးညာစတနာရီထိုးကန့်ရှိလေးမိဟုထင်နေ။နေလေကပူထားတဲ့အချိန်ကရော့မသွားသေးပြီ။တော်သလင်းနေပစွင်သေးလို့တော့ဆူယိုးရှိခဲ့တာပဲ။ရေထဲကပစွင်တောင်တေးအောင်ပူတဲ့တော်သလင်းလာပင်ဖြစ်လေတယ်။ရေဝစင်ကရေကိုစတိမတ်ခွက်ဖြင့် တဝက်တော်တော်လောက်ခက်ယူပြီးအကုန်စင်တောက်ချလိုက်တယ်။အဘူရန်ခန်းစားနေရတာနည်းနည်းတော့ယောပါသွားတယ်။ဝါနီရက်တောင်တစ်ချောင်းကိုတွေ့၍ယူလိုက်ပြီးခြံထဲကကွက်ပြလေးစီထွက်လာခဲ့တယ်။အပြင်ဘက်တွင်လေလေငင်းနေတယ်။သူကွက်ပြပေါ်လေရောင်းလိုက်တယ်။ရက်တောင်ကိုတစ်ဖြက်ဖြက်ခတ်တယ်။လေရတော့ဘူးယော့သွားသလိုခန်းစားရတယ်။ကောင်းနံပေါ်မှာမိခင်နဲ့အိပ်ပြောသွားသလိုဖြစ်နေတယ်။ကွက်ပြအောက်ကမြေကျွတ်
ကျွန်တော်ကြည့်ရတဲ့အခါကျတော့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 ကျွန်တော်ကြည့်ရတ
ပြီးတော့ကျွန်တော်ပိုင်းချန်စီယိုရောက်တွင်သူ့မျက်လုံးပြူးကျဲသွားတယ်မျက်လုံးကိုပွတ်တတ်ကြည့်တယ်သူတို့အိမ်ရဲ့အရေးကြရပဲချန်စီယိုတနေရာ၌မဲမဲလုံးလုံးကြီးတစ်ခုသည်ငုတ်တုတ်ထိုင်နေတယ်ရေလောင်းထားတဲ့စင်အိုးကြီးလားဟုမျက်လုံးကိုပွတ်တတ်ကြည့်လိုက်ခြင်းဖြစ်တယ်တို့ပေမဲ့မဟုတ်ချေထိုမဲမဲလုံးလုံးကြီးပေါ်၌ဖြူတဝက်နှစ်တဝက်သဘင်ကြီးများပါသော ဦးကောင်းတလုံးပါရှိလေတယ်ထိုရာကြီးသည်သူကြည့်နေစဉ်မှာပင်မတ်တ်ထားရလာတယ်ခြေထောက်မှာခက်ခွင်ခွင်အချိုးစားမကြကြီးချန်စီယိုကြီးရိန်ခါနေသည်မှာထိုမဲမဲလုံးလုံးကြီးကင်လုံနေခြင်းကြောင့်နေလင်းသိရှိသွားတော့တယ်မဲမဲလုံးလုံးရာကြီးသည်ချန်စီယိုကိုလဲကြအောင်လှုပ်ခတ်နေခြင်းဖြစ်ပါတယ်နေလင်းခေါင်းနှံပန်းကြည့်သွားတယ်သူတရေသစီဆိုတာကိုမြင်ဘူးသူမဟုတ် ရခုတွင်နေရတာနာနာဘဝဟုထင်ပြီးတော့ကြောင့်ထိတ်လန့်သွားတယ်။ရာဝင်စင်ဝကြီးတစ်လုံးစာလောက်ကြီးမာသောကိုယ်ထည်ရှိပြီးဦးကောင်းမှာတာမန်လူတယောက်ရဲ့ဦးကောင်းလိုပင်ရှိနေလေတယ်။ထိုမဲမဲလုံးလုံးကြီးသည်ချန်စီယိုကိုဘာရည်ရွယ်ချက်ဖြင့်လှုပ်ခတ်နေသည်မသိပေ။ချန်စီယိုကြီးမှာလှုပ်ရင်းနေပေမဲ့ပြိုလဲမသွားပါ။ရွာလေမိခင်မှာနိုင်တန်ကြောင်ခောက်တန်ထွက်ပေါ်လာတယ် စနေချက်တိတိဖြစ်တယ်။မဲမဲလုံးလုံးကြီးသည်လှုပ်ရှားနေခြင်းကိုတိကနေရတန့်ပြလိုက်တယ်။သူရဲ့ရံဝင်ဟိုးကိုလုံးကြီးကိုခြေခွင်းခွင်းနှချောင်းကမန္တန်တန်တိုင်းတဲမလာတယ်။မဲလုံးကြီးသည်ချန်စီယိုတိုင်းရွေးရှားလာခြင်းဖြစ်တယ်။အံဟောစီဟာထက်မှန်ဖြစ်ပေါ်လာပါတယ်။ထိုအားသင့်စရာကရံဝင်ဟိုးကိုလုံးကြီးသည်
တပြည့်ပြည့်လေးလျှော့သွားတဲ့ရောဘာဘုံဘောင်းတစ်ခုလိုပြတ်ချက်သွားနေခြင်းဖြစ်တယ်။တပြည့်ပြည့်လူသားတစ်ယောက်လိုဖြစ်သွားတယ်။နေလင်းဒီကြောက်လန့်စိတ်ကြောင့်ငေးကြောင့်ကြည်နေမိတယ်။သူနေကပြေးသွားတော့နာနာဘဝကိုအသေးချမြင်တွေ့လိုက်ရတဲ့အခါပါဇက်အဟောင်းသားဖြစ်သွားတယ်။ဒေကွေပင်လီတော့အဘွားအိုတူဖြစ်နေတယ်။အဖြူသားများသောသဖြင့်ခကြေကြေးကို မျက်နာကလူသေးလောင်းကောင်းရဲ့မျက်နာမျိုးဖြူရောနေတယ်။သူဟာကြည့်သွားတဲ့အကြည့်၌ဝန်းနေဟန်၊ယူကျုံးမရဟန်၊နောင်သာကြီးစွာရဟန်တို့နဲ့တူကိုးစားလိုသည့်ဟန်ပြစ်ပါလေတယ်။ချန်စီရိုးရဲ့ရောက်တဲ့အခါအဖွားတို့သည်ယုဒိယကြီးပြောက်ွယ်သွားလေတော့တယ်။ပဇာဟောင်းသားကြောင်ငင်းနေသောနေလင်းသည်ထိုခါမှသတိဝင်လာတယ်။ သူရဲ့ပဇက်မှအတန်ထွက်လာတယ်။အဖွားနေလင်းသည်အိမ်ပြိုနေရာမှယုဒိယလက်နိုးလာသူပမာရှိလေတယ်။လူမြင်တွေ့ကြရသည်များမှာအိမ်မလားတကယ်လားဝေဝဲမရနိုင်အောင်ပင်သူပဝင်းကျင်ကိုကဲခတ်လိုက်တယ်။တိတ်စိတ်ညည်သည်မြဲပင်သူသည်ခြံဝင်းနှင့်ရှိလက်မိုးပင်ကြီးရောက်ကကွေ့ပြပေါ်တွင်လဲလျောင်းအိပ်ဆက်နေခြင်းဖြစ်သည်ကိုတွေ့ရသည်။ထိုခါ အိမ်မော်ထက်မှခေါ်တန်ကိုကြားလိုက်ရတယ်။တိုင်လူလေးအိမ်အောက်မှာလား။အိတ်တော်လေးကိုညစ်နေပြီကွ။လာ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 အိတ်လိုက်။မေးရခေါ်တန်ဖြစ်တယ်။နေလင်းလေးထိုခါမှကွပြစ်ပေါ်မှာစင်ကမတက်ထားရလိုက်တယ်။တိတ်စိတ်ငြိမ်သက်နေသောပဝင်းကျင်ကိုကြည့်၍သူရဲ့တကိုယ်လုံးသည်ကြက်သည်တစ်ဖြန်ဖြန်ထသွားလေတယ်။သူရဲ့နာဝတွင်အဖွားကြိုက်တဲ့သော သဘေပန်းနံကတည်တင်းတင်းမှွေကြင်လာတယ်။အဖွားများသူဟာအနက်လာပေးတာလားဟုစိတ်ထဲသင်္ကာမကင်းဖြစ်သွားမိသေးတယ်။နောက်တရက်တွင်သူသည်ရွာပြင်သို့တယောက်တည်းထွက်လာခဲ့တယ်။သူသွားနေသည်ကသူတို့ရွာရဲ့တင်းကျိုင်းသို့ဖြစ်တယ်။ညာဒေသသို့တော့တုတ်တန်တဲ့တွင်မကြီးကိုကိုစားသောအေးရပင်ကြီးများသည့်ဟုတ်ကူများ မြေသားဘုံမုံမော်ရီမြာကိုကောင်းစွာအုပ်မိုးပေးထားကြတယ်။အုတ်ကူတော့မလုပ်ဖြစ်ပါဘူးသားရဲ့။တောင်ပြားကကိုကိုပင်ကြီးအောက်မှာရိုးရိုးပဲပြင်းမြုပ်တင်းကြိုလိုက်တယ်။စေးဝါနဲ့ကပီးမတ်တန်လေးတို့ခုအမေမြေသားဘုံကောင်းရင်မှစိုက်ထားတော့ရှာကြည့်ရင်အလွယ်ပဲတွေ့နိုင်ပါလေ။အမေမလိုက်တော့ဘူးနော်သား။မြန်ရင်စမ်းစမ်းတဲ့အမေကအဖွားရဲ့မြေဘုံရှိရာကိုညွှန်ပေးလိုက်တယ်။ တုတ်တန်နဲ့ဝင်လာတော့အပင်ကြီးတွေရဲ့အေးအေးကြောင်လာမသိအေးကနေဖြစ်သွားတယ်။တုတ်တန်ကြီးရဲ့တောင်ပြားရှိကိုကိုပင်ကြီးအောက်သို့သူရောက်လာခဲ့တယ်။တွေ့ပါပြီ။ဇေဝါရောင်ဖြင့်ရေးသားထားသောကပီးမှတ်တိုင်ဒေါ်စိန်အသက်80နှစ်စနေရက်စတင်ပါလ22ရှစ်ခုနှစ်တွင်ကွယ်လွန်သည်တဲ့။အမေလေတဲ့စိတ်နေခြင်းတွင် သူအဖွားနဲ့သာအနေများခဲ့ရသည်။အဖွားသည်သူ့အားအလွန်ချစ်တယ်။သမင်းကိုခုနှစ်နှစ်သားအရွယ်ရောက်သည့်အတိုင်အဖွားကပဲခွင့်ကြွေးခဲ့ခြင်းဖြစ်တယ်။သူစားလို့သောဒီအစားမှန်သမျှအဖွားကမညွန်မညင်ဝယ်ကြွေးခဲ့သည်ကိုတတိယမိတယ်။သူတတိယဆုံးကတော့ကြောက်စေးထိုးစဉ်ကအဖွားရဲ့ပုံရိပ်များပင်။သူလက်မောင်းကြောက်စေးထိုးတော့ဖျားတယ်။အဖွားသည်သူ့လက်မောင်းလေးကိုကန်၍လေမှုတ်ပေးရင် ရောင်ကိုင်းနေတဲ့လက်မောင်းကိုကြည့်ကငိုရှာတယ်။ကြောက်ကွယ်သေးလာထိုးပေးသွားတဲ့ကျမ်းမာရေးဆရာဆီယမမများကိုပါဇက်ကတို့တို့ဖြစ်ဆဲရေးနေတတ်တယ်။ရော်ထိတ်ကမူလာတန်းကြောင်းမှာသူကြောင်းစတက်စင်ကအဖွားသည်အပြင်မှရက်ဆောင်ကျင်းနေကြတယ်။ကြောင်းကဆရာကြီးကအဖွားအိမ်ပြန်မှာကလေးကိုစိတ်ချပါဟုဆိုတော်လဲမပြန်။သူမြင်းကိုရင်ကြောင်းထဲဝင်၍အိမ်ပြန်ခေါ်သွားရန် ဆောင်နေခြင်းဖြစ်သည်ဟုဆိုလေတယ်။တွေ့ရင်ဆွေးမြည်လာတယ်။အဖွားကိုလွမ်းလိုက်တော်ဟုလေတိုးတိုးလေးရေရွေးမိတယ်။အရှိကကွပြစ်လေးပေါ်မှာစံပြာနေတဲ့အဖွား။မိဖို့ကြောင့်မှကစင်းရွက်တင်နေတဲ့အဖွား။ဖျားရှိခိုးရှေကြီးရွေးပြီးမြစ်တာဖို့အမြဝေတဲ့အခါအတန်တိုးသွားတဲ့အဖွား။နဘောဟောင်းလောင်းလေးနဲ့ကျိုးတို့ကျတဲ့သွားမြားပေါ်ပြုံပြတဲ့အဖွား။ အခုနေများရှိနေသေးရင်သိကောင်းမှာပဲဟုခက်လွန်လွန်လေးဆွေးနေမိတယ်။
Apoye, Tabian Yodotito Masamuno. Apoye now don't change him. Tashi name been and get a dog who couldn't buy no, pa. Do Malaysia, my look, do I look channel of Yodo, a poga, Madoazilu? Tabi me, ye be other mea, Nanganja, a madrigo, a hot thing, eh? Edito, Malaysia, double the gago. A poor by lecho, young chap, big eddy. Lady yawning up, mega nemiolin, wind yodo. Kinchy, mea, chit a chunk yulu, a drama be a babu, eh? Namiga, Nanganja, drama, jibwa made it. Tommy, yasin yama bo. Nama, lady jamma did it. Kalea jibwa y lama, baby yachin zama, eh? To get out of watering. Lady got named at January. Tabby day party. Do me the same grumpy maso ye, poem of your gaji. Do drugas are calam yadri. A party. Pilonija alluded to Malubi the hood the yari. Nissan Yanija let her come ya, your bath or ye pimmy. Nanny down to do them up, young and eating. A palm evil or good or ye. Alludan ye yori a poor. ကုစရင်နတ်ပြည်မှာပဲနေမှာပါနတ်ပြည်ကြီးဘလောက်တာရတယ်ဆိုတာကျွန်တော်ကိုလာပြောပါဦးဖွားကြီးနတ်ပြည်မှာစီးစိမ်ချမ်းရနေတဲ့ပြောနေပြီဆိုရင်လေအင်ကိုလေလေးပါလေလိုက်ခဲ့ပါဦးမြတ်သူစားစားနောင်နောင်နဲ့ပြောလိုက်ခြင်းဖြစ်တယ်သူမြေသာဘုံလေးကထားတော့ကိုကိုဘုရင်ကမောကငမရသည်ယုတ်ကြီးထားပြန်ကုန်တယ်သူနင်းငယ်ပင်လန့်သွားသည်တယ်မြေသာဘုံကိုကြည့်၍ စိတ်ထဲတယုတ်တီခံစားရတယ်။ဘာမှန်းတော့မသိ။အပြန်လမ်းတစ်လျှောက်တွင်သူ့နောက်ကနေလူတယောက်ကက်လျှောက်လာသလိုခံစားနေပြီတယ်။စိတ်ထဲယိုးယိုးရရဖြစ်လာ၍မကြာခဏနောက်သို့လှည့်ပြန်ကြည့်တယ်။သူ့နောက်ကဘယ်သူမှပါမလာပြီ။ဒါပေမဲ့ရွာတဲကိုစဝင်လာကလေးကသူ့နာဝတွင်စပယ်ပန်းရင်နယ်လေးဆွဲကပ်လာသည်မှာခြံဝရောက်သည်အထိပင်။အိမ်ထဲဝင်တော့မှ စပယ်ရင်ငါပြောက်ွယ်သွားတယ်သူတို့ခုတော့ကြောင်းရာကိုတွေးမိတော့ချက်သေးပင်တစ်ဖြန်ဖြန်ထားသွားတယ်အဖွားသည်စပယ်မန်းတိတ်ကြိုက်သည်မဟုတ်ပါလားတကယ်ညတော့အဘူကလည်းရော့ညနေဆောင်တုတ်တန်ကပြန်မှရေချိုးထားတာကြောင့်နေလင်းသည်ခက်ဆိုးဆိုးကပင်အိပ်ပြောသွားခဲ့တယ်သူတည်နိုးလာတော့သူ့ကလင်ဘေးမှာဘယ်မေဘာဘာ ရင်ဘုံကြီးနဲ့တာရောင်နဲ့ကံကောက်လုံးကြီးအစင်းကိုကြာနာစွာဝစ်ဆင်ထားတဲ့အဖွားကိုမြင်တွေ့လိုက်ရတယ်။အဖွားသည်အမေကိုယ်တိုင်အဖွားရဲ့အလောင်းပေါ်လွှမ်းပေးခဲ့သောအဝတ်များဖြင့်သူ့အားလာတွေ့ခြင်းဖြစ်တယ်။အဖွားမျက်နှာသည်တိတာထင်ရှားစွာညှို့နွမ်းနေရှာတယ်။တမလွင်တွင်လွင်စွာပင်ပန်းဆင်းရဲနေပုံလေးရတယ်။ခါချီကစကလေးပူဝင်နေတယ်။အမြဲတမ်းစီလိန်စူစီပြီး တနခါပြီးဖြင့်ပတ်ထားလေးရှိတဲ့ခပပစံသားတို့မှပြေရော့နွမ်းချောင်းနေတယ်။မီးလောင်ထားတဲ့ကဲ့သို့ပင်နဖူးပေါ်တွင်လဲချွေးစာများသေးနေတယ်။သို့တော်လဲအဖွားကမသပယ်ပန်းရင်နံကိုရနေသေးပြီ။အဖွားကသူ့လက်ကိုလာဆွဲတယ်။အဖွားရဲ့လက်တွေကရေခဲတမျှအေးဆန်နေကြတယ်။နေလင်းသည်ဒေလွင်ပြီးတော့အဖွားကကြောက်လန့်နေမိတယ်။ သူကလာတွေ့တော့အဖွားသည်သူထင်ထားသလိုနတ်ပြည်ကလာတာမဟုတ်မှန်းသိကြနေတယ်။အဖွားကမိကိုလွမ်းလို့လာခေါ်တာလာလာအဖွားနောက်ကိုလိုက်ခဲ။နေလင်းသည်အားစိမ့်မိနေသူပမာစကားတစ်ခွမှမဆိုနိုင်သလိုလင်းဆန်ခြင်းလည်းမရှိပေ။အဖွားခေါ်ရနောက်သို့ခက်ကုတ်ကုတ်လိုက်ပါသွားလေတယ်။အဖွားကသူ့ကိုဗာချီတင်းတို့အိမ်နဲ့ သူတို့အိမ်ကြားကခြံစည်ရိုးရှိရသို့ခေါ်သွားခြင်းဖြစ်တယ်။ခြံစည်ရိုးရောက်တဲ့အခါအဖွားကသူ့အားမချစ်တည်ရည်လေးပြုံးယောင်တမ်းပြတယ်။ပြီးရင်သူ့ရဲ့လက်ကိုလွတ်ပေးလိုက်တယ်။မကြာမီအဖွားရှိကခြံစည်ရိုးမြည်သားသည်သူ့ရှိတွင်ကွယ်အပ်လာတယ်။ကွယ်သွားတဲ့မြည်သားတွင်အကြောင်းကြီးတစ်ခုထင်ဟပ်လာတယ်။အတွင်၌ချော်ရီဘူးကဲ့သို့သောမီးလျံမြောင် အရှင်ကြီးကြီးဖြင့်တောက်လောင်နေကြတယ်။အဖွားသည်တွင်ဆုပ်တွင်ဆုပ်ဖြင့်ထိုမီးလျံတွေကြားလေခုန်ဆင်းသွားတယ်။လူကြောက်တဲ့ကြာအော်ဟစ်လိုက်ပြီမဲ့အတန်သည်
လေချောင်းဝတွင်တစ်စုကအပြင်တို့ခွတ်မလာခဲ့ပြီမကြပါအဖွားသည်အကြောင်းပေါ်သို့ပြန်တက်လာတယ်တက်လာတဲ့အဖွားရဲ့ကောင်းမော်တွင်မိလျင်မြောင်အရှင်ရင်းကြီးတောက်လောင်နေသောမြေဆိုင်ငယ်ကြီးကိုမနိုင်မနေရွက်လာရသည်အဖွားမျက်နှာသည်ဆင်းရဲပင်မဆွာပူလောင်နေရှာသည်ထံရွက်ထားသောမိတောင်နေတဲ့မြေဆိုင်ငယ်ကြီးမှာတဲငယ်တစ်လုံးနေပါရှိသေးတယ် အဖွားသည်ထိုမြေပူကြီးကိုရွက်ခါခြံစည်းကိုအရှင်းနောက်ခေါက်တို့ခေါက်ပြန်လမ်းလျှောက်နေရပြန်သည်အဖွားခမရွက်ထားတဲ့မြေဆိုင်ငယ်ကြီးကပူလောင်လွင့်၍ကဲပါရီပါတစားစားအော်ဟစ်နေရသည်သူသိလိုက်ပြီအဖွားသည်သူတစ်ပါးရဲ့မြေကိုခိုးယူကျူးကျော်လေတော့ကြောင့်မြေခံနေရခြင်းဖြစ်လိမ့်မယ်တနည်းဆိုတော့ငရေကျနေခြင်းသာ ရင်းလေးရေအဖွားကိုကဲပါဦးပူလာပါပြီလေးလာပါပြီကြောက်လာပါပြီအဖွားကိုကဲပါဦးမြေလေးရေအဖွားကအချင်းချင်းကအော်ဟစ်ကိုညီတောင်းခံနေရှာတယ်သူမတတ်နိုင်ပါအခုချိန်၌သူမကူညီနိုင်ပြီသူနားတဲ့တွင်မြေလေးအဖွားခုလိုခံနေရတာ အဖွားလူဘဝမှာအသက်ရှိစဉ်ကသူများမြေကိုခိုးခဲ့ယူကျော်ခဲ့လို့ပဲဒါပေမဲ့အဖွားသက်ရှိထင်ရှားရှိစဉ်ကပြုခဲ့ဖို့သမျှဒါနအဆုစုတွေကြောင့်ဒီဝေစင်းရဲကနေလွတ်မြောက်နိုင်ဖို့အခွင့်အရေးရှိပါသေးတယ်အဲဒါကတော့ငါမြီးကဘာကြီးသိန်းကိုသေချာပြောပြပေးပါ အဖွားအမှန်မှားပြီးသူတည်းရဲ့အပိုင်းသိငယ်တဲ့မြေကိုပြန်ပြီးလက်သက်ခံပါလို့အဖွားကိုနိုင်ကဘာကြီးသိန်းကိုပြန်ပေးခိုင်းတာပါလို့ပြောတော့ဘာကြီးသိန်းကလက်ခံနာနဲ့မြေကိုယ်တိုင်ခြံစည်းရိုးကိုအမှားရွေးမရှိပြန်ခတ်ပေးပါပြီးရင်အဖွားကိုရည်စူးပြီးကုသိုလ်လုပ်ပေးပါအရင်တကား မင်းမေကုသိုလ်ပြုအမြဝေတုံးကအဖွားသားတို့မခေါ်ဆိုနိုင်ခဲ့ပေမဲ့မင်းကအဖွားပြောသလိုဆောင်ရွက်ပေးရင်သားတို့ခေါ်နိုင်ပါပြီကွယ်အဲ့ဒါဆိုရင်အဖွားဒီငရေကလွတ်ပါလိမ့်မယ်မြေအချိန်မဆွဲပါနဲ့နော်အဖွားဝေတုံးကတွေခံစားရတာကြောက်လွင်းလို့ပါကွယ်နောက်တနေ့တည်းရက်တွင် နေလင်းသည်အမေကိုခေါ်၍ဘာကြီးထွန်းတို့ချံပတ်သို့ကူးခဲ့သည်သူဒီရဲ့ပိုင်းမြင်မှတ်နေသောအိမ်မဆန်းကိုဘာကြီးထွန်းအားဖွင့်ပြပြသည်ဘာကြီးထွန်းသည်စိတ်မကောင်းဖြစ်သွားသည်ထို့နောက်သူနှင့်အမေကဘာကြီးထွန်းအားအဖွားကျူး၍ခတ်ထားသောတံတောင်ခန့်မြေကိုပြန်၍လက်တင်ခံပါရန်အဖွားအားခွင့်လွှတ်ပေးပါရန်တောင်းပန်ကြသည်ဘာကြီးထွန်းသည် ဒီတခါတော့နားလေသဘောပေါက်ဟန်တူတယ်။သွားကြိုက်သလိုသာစီစဉ်ပါ။ဘာကြီးထွန်းမဆိုင်ပေါ်ဝေးမယူပါဘူး။အပြည့်ဟူသမျှခွန့်လွှတ်ပါတယ်ကွယ်။ဘာကြီးထွန်းကခြံစည်းရိုးပြန်ခန့်မိကိုလက်တင်ခံလိုက်တယ်။နေလင်းတို့သားမိမှာဝမ်းသာလိုက်တဲ့ဖြစ်ချင်းတေးကြပါလေ။ခြံစည်းရိုးကိုသူ့မူလရှိခဲ့တဲ့အတိုင်းပြန်ခတ်လိုက်တယ်။လက်မိုးပင်ကြီးတွေ ပါကြီးတွင်ချံပတ်ပြန်ရောက်သွားသည်။ရန်နေငယ်တွင်ရွာဦးကျောင်းဆရာတော်နှင့်တန်ဃာတော်များအားပင်ဖေး၍အဖွားကိုရည်စူးပြီးဆွန့်လုတ်ကြွေးသည်။အဖွားသည်သင်္ကန်းတီးဆောင်80စုံကတ်လူတွင်ရေစကြတရားနာရခါအဖွားအားတရားနာဖိတ်ခေါ်သည်။ထူးခြားသည်မှာဆရာတော်တရားဟောနေစဉ်လက်မိုးပင်ကြီးပေါ်သို့ကြီးကမြအုပ်လိုက်လာနာပြီး ညီသက်ချမြဝေတဲ့ခါမှာတော့ထိုကြီးငှက်အုပ်ကြီးတည်တာနဲ့အတန်ပြုတ်ပြီးအုပ်လိုက်ကြီးပြန်ထွက်သွားကြခြင်းဖြစ်တယ်နေလင်းတဲ့မေဒီတူးမြင်ဟာတူးကြည့်လိုက်ကြပြီးကျင်နဲ့ဝမ်းမြောက်စွာပြုံးရေလိုက်ကြတယ်အဖွားသည်ကုသိုလ်မြရသွားပါလိမ့်မည်ဘာကြောင့်ဆိုတော့သူတို့တိန်လုံးစပယ်မင်းရနဲ့မွေးကြိမ်သွားသည်ကို တရားနာကြွားရောက်လာရတဲ့ဘာကြီးထွန်းတို့သားဖာရောရွာတွေကလူချိုရော
ရှုရှိုက်သွားမိတော့ကြောင့်ဖြစ်ပါတယ်။ဟုတ်ကဲ့။ဒါရေတူပြည်ပြည်မန္တလေးရေးတာထားတယ်။တရင်တော်ဝင်ကရရဝင်ရဖြစ်ရမန္တလန်လေးကိုအစုံထိနာဆင်ပေးခဲ့တဲ့မေဇွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။လောဝဆန်းကျေဖြစ်ရမန္တလန်များနဲ့ထူးခြားဆန်းကျေဖြစ်ရမန္တလန်များကိုနေသမပြတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ဗာမီဟောရာချန်နယ်ကို စကရမ်လောအသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပြီးဘူးနဲ့ရေရွတ်တဲ့တိုင်းသိရှိလို့ရအောင်လို့တော့ဘေးနာကနိုတီဘဲခေါင်းတော်လေးကိုနှိပ်ထားခဲ့ပြီးဘူးတောင်းဆိုကြပါတယ်ခင်ဗျာ။